မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျเนาะဆရာငယ်မိတ်ဆွေတွေဆရာတို့အချိန်ကြီးကြီးနဲ့ပြောင်းလဲလာတာအခုဆိုရင်ညက်ကိုလာကစားတယ်လာကိုရက်ကစားတယ်ရက်ကိုနာရီကစားတယ်နာရီကိုမိနစ်ကစားတယ်မိနစ်ကိုအချိန်ကစားတယ်ဒီလိုနဲ့ညက်အလီလီရက်အသွေးသွေးလာအပေါင်းပေါ်ပူပြောင်းလာတာအခုဆိုရင်ဆရာတို့2023ခုနှစ်ရဲ့နောက်ဆုံးလာဖြစ်တဲ့ဒီဇင်ဘာတော့ရောက်ရှိလာပါပြီခင်ဗျာကျွန်တော်ဆရာက2023ခုနှစ်ရဲ့နောက်ဆုံးလာပြက်ကလေးတစ်ခုရဲ့နောက်ဆုံးလာဖြစ်တဲ့2023ဒီဇင်ဘာလအတွင်းမှာလုပ်လို့ရမယ့်ရည်ရည်ဘာကြောင့်လုပ်ရမလဲဆရာတို့လာမယ့်2024ခုနှစ်တစ်နှစ်လုံးမှာအဆိုးတွေမရှိရလေအောင်ကံကောင်းမှုတွေရရှိစေရန်အတွက်နဲ့မိတ်ဆွေတို့ရဲ့လုပ်ငန်းဆောင်တာထင်ကုန်မှုတွေမရှိစေဘဲနဲ့အောင်းမွန်ချောမှုပြီးတော့အခက်အခဲမှန်မှန်ဝေးကွာစေရန်အတွက်လုပ်ရမယ့်ရည်ရည်လေးပဲဖြစ်ပါတယ်အခုဆရာပေါ်ပြပေးမယ့်ရည်ရည်လေးကိုလူရန်စားအလွာအတီးတီကလှုပ်ဆောင်မှုရကြောင်းနဲ့ဘာသာမရွေးအားလုံးတကယ်ကိုထိရောက်ကောင်းမွန်ကြောင်းကိုတော့ဆရာဒီရည်ရည်အဟောင်းလေးကိုဆရာဒီနှစ်ထဲမှာတော့ဆရာပေးမယ့်ရည်ရည်လှုပ်လို့ရသလားလို့ဖုံးဆက်ပြီးတော့ခဏခဏမေးတဲ့အတွက်ဆရာဒီရည်ရည်မေ့နေပေမဲ့အခုမှပြန်ပြီးတေချာတကူတကပြန်ရိုက်ပေးလိုက်ပါတယ်အဲ့ဒီရည်ရည်ကပြက်ကလေးရည်ရည်ပဲဖြစ်ပါတယ်ဆရာတို့စတင်တေချာပြောပြပေးပါမယ်ခင်ဗျကျေးဇူးတင်ပါတယ်ဆရာတို့ပြီးခဲ့တဲ့အချိန်တွေကိုပြန်တွေးမနေနဲ့2023ခုနှစ်အတွင်းမှာဘလောက်ပဲဆိုးခဲ့ဆိုးခဲ့ဘလောက်ပဲညံ့ခဲ့ညံ့ခဲ့ဒါရီဟာပြီးသွားပြီပဲလာမယ့်တက္ကရာတစ်ခုဖြစ်တဲ့2024မှာဘာတွေကံကောင်းမလဲအခက်အခဲတွေမရှိအောင်ဘာတွေပြင်ဆင်ရမလဲဆိုတာကိုမျိုးကိုဆရာတို့ဖော်ပြပေးမှာဖြစ်ပါတယ်ဆရာတို့2024ခုနှစ်အတွင်းမှာမိတ်ဆွေတို့ရဲ့လုပ်ငန်းတွေအခက်အခဲမရှိအဆင်ပြေစေရန်အတွက်ပြုလုပ်ရမယ့်ရည်ရည်ကတော့2024အတွက်ပြက်ကလေးလူရမှာဖြစ်ပါတယ်ဆရာတို့ပြက်ကလေးလူတဲ့အခါမှာဒီရည်ရည်ကိုမနစ်ကပေါ်ပြပြီးတဲ့အတွက်တချို့မိတ်ဆွေတွေကလည်းဆရာမနစ်ကပေါ်ပြထားသလိုတေချာလုပ်လို့ရပါတယ်ဒီနှစ်အတွင်းမှာလည်းမိတ်ဆွေတို့အခုမှသိတဲ့မိတ်ဆွေများလည်းဆရာရဲ့ရည်ရည်လေးဟာငွေကြေးနဲ့အကုန်ကြာနေစီပြီးတော့တကယ်ကိုထိရောက်စေမှာပါဘာကြောင့်ပြက်ကလေးလူရတယ်မိတ်ဆွေတို့ရဲ့လုံပြက်ကလေးလူရတဲ့အကျိုးဟာလုပ်ငန်းဆောင်တာအလုပ်ကိစ္စတွေမှာဟောဒီနေ့ကတော့ဘာနေ့ဒီနေ့ကတော့ဘယ်ရက်ဆိုတာပြက်ကလေးဆိုတာလူတိုင်းနဲ့လူသားတိုင်းနဲ့အတုံးဝင်လေးရှိပါတယ်ဒီနေ့ကတော့ငါတို့ရရစားနေလေးပဲဒီနေ့ကတော့ပြက်တရားရက်လေးပဲဒီနေ့ကတော့ဘာနဲ့ရှင်းထားတယ်ဆိုပြီးတော့ဟောအစိုးတွေကိုပေါ်ပြပေးခြင်းမဟုတ်ပဲလူတိုင်းလူတိုင်းလူတိုင်းမှာမရှိမဖြစ်စောင့်ထားတင်တော့မကြည့်မဖြစ်အမြဲတမ်းအိမ်တိုင်းမှာရှိတဲ့အရာကတော့ပြက်ကလေးနဲ့ဖြစ်ပါတယ်ဒီပြက်ကလေးရှိမှသာသူတို့ရဲ့လုံငန်းကိစ္စတွေချိန်းဆိုထားတဲ့ရက်တွေပြောဆိုထားတဲ့ကိစ္စအဖုံဖုံဟုတ်လားလိုရာကိစ္စအတွေ့တွေအမှုကိစ္စအဝယ်ဝယ်ကိုဆရာတို့ပြုလုပ်ဆောင်ရွက်တဲ့အခါချောမွေသတိပြုကောင်းမွန်ပြီးတော့အခက်အခဲမရှိပဲပြုလုပ်စီမှာပေါ့ဒီနေ့ကတော့ကိုယ်စံနေရက်လေးပဲအတိတ်ကံဝင်ကြရအောင်ဒီနေ့ကတော့နဂါပေါ်ရက်လေးပဲခြောင်ကြရအောင်အဆရှိတဲ့အရာလေးတွေကိုသတိပြုစင်ကြင်ပြီးတဲ့အခါကိုလူလိုက်တဲ့မိတ်ဆွေတွေအတွက်အော်လုပ်ငန်းကိုင်ငန်းဆောင်တာတွေအကျိုးပြုအစဉ်ပြေချောမွေသွားတဲ့အခါမှာမိတ်ဆွေတို့ရဲ့ကုတူကောင်းမှုလူခဲ့တဲ့အကျိုးလေးတွေကလည်းကိုယ့်ရဲ့လုပ်ငန်းကိုင်ငန်းအထက်အမှတ်မရှိအစဉ်ပြေသွားမယ်ရည်ရည်လေးကိုဆရာတေချာတကူတကပေါ်ပြပေးလိုက်ပါဆရာမနစ်ကလည်းလုပ်ခဲ့တယ်ပေါ့ဆရာတို့ဒါဆိုလို့ရှိရင်ဆရာ2024အတွက်ပြက်ကလေးပေါ့ဆရာအကျမ်းပေါ့2024အတွက်ပြက်ကလေးပါမနစ်ကတော့ဆရာကလက်ခီနံပါတ် 7 ဆိုပြီးရေးခိုင်းတာပေါ့ဒီနှစ်က2024 02024 8အဲ့တော့ပြက်ကလေးရဲ့ထိတ်ဆုံးမျက်နှာလေးမှာနံပါတ် 6 ဆိုပြီးတော့အင်္ဂလိပ်လိုလက်ခီနံပါတ် 8 ကိုရေးလိုက်ပါ8ကိုရေးပြီးတဲ့အခါဆရာတို့ဝိုင်းလိုက်ပေါ့ဘာနဲ့ရေးရေးဆရာတို့ဒီကနေတော့ဆရာကင်မရာတွေကနေဆိုတော့တရားတော့ကောင်းကောင်းမြင်ရမယ်မသိဘူး8ဆိုပြီးတော့ရေးလိုက်အင်္ဂလိပ်လို H ပေါ့နော်အခရာလေးကိုရေးပြီးတော့ပြက်ကလေးမှာဝိုင်းလိုက်ပါဒါကိုဆရာမနစ်ကပြက်ကလေးမှာလည်းဆရာမရှိပါသေးတယ်အဲ့ဒီလိုပဲဆရာတို့ lucky number 7ပေါ့မနစ်ကတော့2024
3ခုနှစ်ဖြစ်တဲ့အတွက်နှစ်နှစ်3ခုနှစ်ပေါင်းလိုက်အခုတော့2024ဖြစ်တဲ့အတွက် 224 ဆိုတော့8ပေါ့7ဆိုပြီးတော့အင်္ဂလိပ်လိုရေးပြီးတော့ဝိုင်းလိုက်ပါဝိုင်းပြီးသွားတဲ့အခါမှာဒီပြက်ကလေးလူတဲ့အခါမှာမိတ်ဆွေတို့ရဲ့ဟာလားတနည်းမနေတာသမီးတွေဟာမိတ်ဆွေတို့ရဲ့ဟာလားတစ်ခုပေါ့ပြက်ကလေးတစ်ခုပေါ့မိမိရဲ့ဟာလားဒီဒီဇင်ဘာလအတွင်းမှာမိမိထပ်ပို့ပြီးတော့အသက်ကြီးတဲ့သူနေပါတဲ့သူတို့မဟုတ်ဘလို့လူမျိုးဖြစ်ဖြစ်ဟောအတုံးလုံးမဲ့မိတ်ဆွေများကိုလူလို့ရပါတယ်အ ਨੇ ဆုံးကတော့တနင်းကနေရတစ်ခုလူရပါမယ်တနင်းလာကနှစ်ခုလူရပါမယ်အင်္ဂါက3ခုလူရပါမယ်ဘုံတစ်ခုက4ခုလူရပါမယ်ကြာစာပရိက5ခုလူရပါမယ်တောက်ကြက6ခုလူရပါမယ်စနေက9ခုပြက်ကလေး9ခုလူရပါမယ်ရာဟုက10ခုလူရပါမယ်မိတ်ဆွေတို့တနေ့မနေ့သားသမီးတွေကဆရာရဲ့တခုတည်းနဲလိုက်တာ၄၅ခုလူချင်းပါလေဆိုရင်လည်းလူလို့ရပါတယ်ဟောဆရာတို့ဒီလိုပြက်ကလေးတခုပေါ်မှာဘလို့ပြက်ကလေးမျိုးမစုပေါ့2024လာမယ့်2024အတွက်ပြက်ကလေးပေါ်မှာစော့ပြင်လေးတစ်ချောင်းနဲ့ဘာយ៉ាងဖြစ်စေနံပါတ်7ကိုအင်္ဂလိပ်လိုရေးပြီးတော့ဝိုင်းလာဝိုင်းလာကိုလူမဲ့ပြက်ကလေးတိုင်းမှာဂျာဇံပရိက၅ခုဆိုရင်၅ခုလုံးမှာဝိုင်းပြီးတော့လူဒန်းစာအလွာမတူညီသောမိသားစုတခုကိုမိမိတို့တဟဇာတာဖြစ်သောလူကျင်စိတ်ချီသောလူတန်းစားအလွာကိုသူတို့တွေတေချာတယ်မဝေရသေးကိုကပြက်ကလေးလေးတခုကိုလူလိုက်တို့တူပဲမိမိရဲ့လုပ်ငန်းကိုင်ငန်းအတွင်မှာလှုပ်ဆောင်တဲ့မိတ်ဆွေများမိမိတို့ရဲ့မိသားစုဝင်အရှင်ရှင်တအိမ်နဲ့နေတဲ့မိသားစုချင်းမဟုတ်ပဲနဲ့အခြားပေါ့ဩလူကတမိသားစုဆိုရင်တမိသားစုဆိုပြီးတော့မတူညီတဲ့မိသားစုမှာဟောပြက်ကလေးလေးတွေလူပါအတက်နိုင်လို့ဆရာရဲ့အခြားမိသားတွေရောလှူကျင်တဲ့ဘဏ္ဍခုကပိုကောင်းတယ်ဆိုတော့ဆရာတို့က2024ဖြစ်တဲ့အတွက်နံပါတ်အနေနဲ့ဆိုရင်10ကဏ္ဍဖြစ်တဲ့အတွက်10နှစ်ဖြစ်တယ်10နှစ်ဖြစ်တဲ့အတွက်ဟိုဆိုလိုတာက10ခုလှူလဲရတာပေါ့ဒါမှမဟုတ်လို့ချင်းရင်ဩကျမကတော့ဗုဒ္ဓခုမလို့4ခုပဲဆိုတဲ့အဆင်ပြေပါတယ်ပြက်ကလေးလှူလိုက်တဲ့အခါမှာဒို့သူတို့ရဲ့လုပ်ငန်းထင်ကောင်းမှုတွေမရှိဘဲနဲ့ဟောအတုံးဝင်မယ်အတုံးတက်မယ်တို့တူပဲဩဒီနေ့ကတော့ဈေးနေ့ကလေးပဲဈေးသုံးဥမဩဒီနေ့ကတော့ဘာနေ့ကလေးပဲဒီနေ့ကတော့စန်းနေ့ပဲဆိုပြီးတော့တရားတဲ့ပြက်ကလေးတစ်ခုကဖုန်မိသားစုရဲ့အခက်အခဲမရှိပဲကောင်းမွန်လာစေမယ့်အတွက်ဒီ2023ခုနှစ်ရဲ့ဒီဇင်ဘာအတွင်းမှာတိုးတင်ပြီးတော့2024အတွက်ဩတို့တွေတစ်နှစ်လုံးမှာဘယ်အချိန်မဲကြည့်ကြည့်ဩဇန်နဝါရီမှမဟုတ်ဘူးနိုဝင်ဘာမှာပဲကြည့်ကြည့်ဧပြီမှာပဲကြည့်ကြည့်ပြပေါ်ရမှာပဲကြည့်ကြည့်ဒီနေ့ကတော့ဘာနေ့ပဲဆိုပြီးတော့ရှော့ရှော့ရှူရှူနဲ့လိုရာကိစ္စတွေကိုပြုမှုဆောင်ရွက်တဲ့အခါကိုယ့်ရဲ့ကုသိုလ်ကိုလူလိုက်တဲ့ယေရှုကိုလူလိုက်တဲ့ကံတွေကြောင့်မိမိရဲ့လုပ်ငန်းထင်မှားမှုတွေအစမပြေမှုတွေဟာယူပြစ်တယ်လို့50ရာခိုင်နှုန်းအနည်းဆုံးပျောက်ကင်းလာမှာဖြစ်တဲ့အတွက်2023ခုနှစ်မှာပြက်ကလေးလူလို့အချိန်နဲ့ထင်မှားမှုတွေမရှိအချောမွေသွားတဲ့အခါကိုယ့်ရဲ့လုပ်ငန်းဆောင်တာကိစ္စတွေအလိုလိုချောမွေလာမယ်သဘောပဲအကြံမှတ်လိုက်ပါ။ဒါကြောင့်မလို့ဇန်နဝါရီမိတ်ဆွေ900သားသမီးတွေအားလုံး2024ခုနှစ်တစ်နှစ်လုံးကံကောင်းစေရန်အတွက်ဒီရက်ဒီဇင်ဘာလအတွင်းမှာမနှင်းမမြန်ဟောပြက်ကလေးလေးတစ်ခုကိုပြက်ကလေးလေးတွေကိုလှူပြီးတော့မိမိရဲ့ကံကိုအားတာကောင်းမှုပြီးတော့လာမယ့်အစိုးအညံ့တွေမရှိပါဘူး။2024ခုနှစ်အတွက်ကံကောင်းခြင်းတွေရရှိအောင်လူလိုက်ပါလူတဲ့အခါမှာဒီလိုတွေးပါဩငါတို့ကိုပြက်ကလေးလေးလူလိုက်တဲ့အတွက်တို့မိသားစုပဲအရေးကြီးတဲ့ကိစ္စလေးချင်းဆိုတဲ့အခါအထောက်အပံ့လေးရသွားပါလားလူရကိစ္စဆောင်ရွက်တဲ့အခါလေးချုံးမွေမှုလေးရသွားပါလားဆိုပြီးတော့ဒီလိုစိတ်လေးနဲ့ကောင်းတဲ့စိတ်လေးနဲ့တွေးလိုက်ပါဒါဆိုရင်မိတ်ဆွေရဲ့အကောင်းမြင်ခြင်းဟာအလိုလိုကိုအမြင်လေးကောင်းလာပြီးတော့ခံကောင်းခြင်းတွေရရှိပြီးတော့အဆိုးဆိုတာမရှိပဲမိမိရဲ့အဆတ်အစာအရာရာအောင်မြင်မှုတွေရရှိပြီးအလီလီကောင်းခြင်းမင်္ဂလာဖြတ်ပြန်နဲ့ပြည့်စုံပိုင်ဆိုင်ပါဆရာရဲ့မိတ်ဆွေမိဘများကိုဆရာယုံကြည်ပါတယ်ဒီအရာလေးကိုမနှစ်ကဆိုရင်ဒီနှစ်ဆရာတို့ဖုန်းလေးဆက်တယ်ဆရာငယ်ဒီမနှစ်ကပြက်ကလေးရေရာလေးလှူလို့ရသလားလို့ခဏခဏမေးကြလို့ဆရာကလှူလို့ရပါတယ်ဆိုတဲ့အကြောင်းကိုဆရာကပြောရင်900သားသမီးတွေအားလုံး2024ခုနှစ်အတွင်းမှာယန္တနာစိန်ကြောက်ဇေတောက်တိုင်းကစားနိုင်ပြီးတော့အောင်မြင်မှုအလီလီကိုပိုင်ဆိုင်ကြပါစေကြောင်းဆရာကဆုမွန်အောင်တောင်းရင်ဆရာတို့နောက်ဗီဒီယိုမှာပြန်တွေ့ပါမယ်ခင်ဗျာကျေးဇူးတင်ပါ